မြန်မာနိုင်ငံမှာဆေးလိမ့်နဲ့ဆေးရွက်ကြီးတို့ပစ္စည်းတောက်သုံးမှုထိန်းချုပ်ရေးဥပဒေကိုရေးဆွဲပြဋ္ဌာန်းထားပြီးလိုက်နာကျင့်သုံးမှုအားနည်းသေးတဲ့အတွက်ပြည်ထောင်စုအစိုးရကိုဖြည့်ရှင်းပေးဖို့အဆိုတင်သွင်းခဲ့ပါတယ်ဒီသတင်းကိုတော့အောင်ကိုကိုလက်ကပေးပို့ထားပါတယ်ရှင်အဒီဆိုကိုလက်ခံဆွေးနွေးပေးဖို့အတွက်မေလ19ရက်နေ့ကကျင်းပပြုလုပ်ခဲ့တဲ့အမျိုးသားလူထုမှဒေါက်တာဆမ်းမောင်မောင်ကတင်သွင်းခဲ့တာပါဆေးလိမ့်တောက်ခြင်းဆင်းငုံခြင်းဆေးပါသောကွန်ဆာကျင်းတို့ကြောင့်ကရွင်းကင်ဆာလက်ချောင်းကင်ဆာအဆုတ်ကင်ဆာလေပြွန်ကင်ဆာအတန်အုပ်ကင်ဆာနဲ့အခြားကင်ဆာအမျိုးမျိုးနှလုံးသွေးကြောခြင်းသွေးကြောပိတ်ခြင်းဦးနှောက်သွေးကြောပိတ်၍လေဖြတ်ခြင်းအဆုတ်ပွခြင်းသွေးတို့ခြေပုတ်လက်ပုတ်ယောဂါပန်းတိပန်းညိုယောဂါဖြစ်စေပါတယ်ကိုယ်ဆောင်မျိုးသီးများတွင်ကိုယ်ဝင်ပြက်ခြင်းကလေးအသေးမွေးခြင်းမွေးရပါကိုယ်လည်းငါချွင်ရင်ချင်းကလေးမွေးပွားခြင်းမွေးကင်းစားကလေးရုပ်ပြက်ပြေဆုံးခြင်းလေမြညာရင်နေချုံတို့ကိုဖြစ်စေနိုင်မြန်မာနိုင်ငံမှာဆေးလိမ့်နဲ့ဆေးရွက်ကြီးထွက်ပစ္စည်းတောက်သုံးမှုထိန်းချုပ်ရေးဥပဒေရေးဆွဲပြီးတော့2016ခုနှစ်မေလ4ရက်နေ့ကပြဋ္ဌာန်းခဲ့တာ2019ခုနှစ်မေလ4ရက်နေ့မှာအတည်ပြုနိုင်ခဲ့ပြီဖြစ်ပါတယ်ဒေါက်တာဆမ်းမောင်မောင်တင်သွင်းခဲ့တဲ့အဆိုအရဆိုရင်အစိုးရကအကြက်တဲဖြစ်စေနိုင်တယ်ဆိုပြီးတော့ကန့်ကွက်မှုတွေဖြစ်ပေါ်ခဲ့ပါတယ်တကယ်ဒီဆေးလိမ့်မတော့ရကိုမစားရဆိုတဲ့ကိစ္စတွေဟာဟိုနိပောင်ပရိစီသာကြာပြီးဖြစ်ပြီးဆွဲလာတဲ့လူတွေပို့တော်တကောနောက်တခါဒီဆေးလေးဝန်ရတွေကိုအမိတဝဲပြုပြီးစီးပွားရေးလုပ်ကိုင်နေတဲ့ဤလူလူလူအများစုအနေနဲ့တော့တော့ဒါတွေကိုပိတ်ပင်တားစီးမယ်လုပ်မယ်ဆိုလို့ရှိရင်စီးပွားရေးအရာလည်းထိခိုက်ပြီးဖြစ်ပါတော့ကဘာပေါ်မှာဆေးလိမ့်တောက်သုံးသူပေါင်းလူဦးရေတန်းထောင်ကျော်လောက်ရှိနေပြီးတော့ဆေးလိမ့်နဲ့ဆေးရွက်ကြီးထွက်ပစ္စည်းသုံးဆမှုကြောင့်တစ်နှစ်ကိုလူ6,000ကျော်လောက်ကတော့တည်ဆုံနေတယ်လို့သိရပါတယ်။အဲ့ဒီလိုတည်ဆုံမှုတွေအထဲမှာလူဦးရေ6,000လောက်ကတော့ကိုယ်တိုင်ဆေးလိမ့်မတောက်ဘဲနဲ့သူတစ်ပါးတောက်သုံးမှုကနေယောဂရရှိပြီးတော့တည်ဆုံနေကြတာပါ။ခံပြီနဲ့အားနည်းတဲ့ပုံမှာကျွန်တော်တို့ကနေပြီးတော့ဒီအစိုးရကိုတိုက်တွန်းတာပါ။ဒါဆက်လက်ပြီးတော့ဥပဒေကိုအကောင့်ထဲကိုပေါ်ပြီးမှုပါ။မြန်မာနိုင်ငံကိုကမ္ဘာနိုင်ငံတွေနဲ့နှိုင်းယှဉ်မဲ့ဆိုရင်ခွန်ဆာတုံမူကပထမနေရာမှာရှိနေပြီးတော့အိန္ဒိယ၊နီပေါ၊ဘင်္ဂလားဒေ့ရှ်၊တီရီလင်္ကာနဲ့ထိုင်းနိုင်ငံတွေကလည်းနံပါတ်ဆင်လိုက်သုံးဆွဲနေတယ်လို့သိရပါဗျ။ကွန်နယ်မှာထဲပြီးစားသုံးနေတဲ့ဆေးပေါင်းတွေအားဆိုရင်အများစုကတော့ဘင်္ဂလားဒေ့ရှ်နိုင်ငံကဝင်ရောက်နေပြီးတော့90ရာခိုင်နှုန်းကအခွန်မဆောင်ပဲမှောက်ခိုဝင်ရောက်နေတာဖြစ်ပါတယ်။အဲ့ဒီလိုဆေးပေါင်းတွေထဲမှာဆိုရင်လည်းကာမစိတ်ကိုနှုတ်ကြစေတဲ့ဆေးတွေရောစက်ပါဝင်နေတယ်လို့လည်းအဆိုထဲမှာထည့်သွင်းတင်ပြခဲ့ပါဗျ။ကျွန်တော်အောင်ကိုကိုလည်းနေပြီးတော့သတင်းပေးပို့ထားတာပါ။